အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုန်းကြီးကဓမ္မတဏပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားခြေကျိုးကိုရောပူဇော်အပ်တဲ့နမေကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ရအောင်ဥရေတိဒါနိလောကင်ညုသန္တိမာဓမ္မတိရကုဘာဝတေတိမေသန္တုဓမ္မရံတိဓာတုစုဒါနိရာနိဘုရားတိဟုသောယရဏစံယုံကြောင့်သရပန်းဆုံးတို့ပြပြစမ်းဆုံးတင်၍သွန်ကုန်ပွင့်ရမည်ယခုကကာလသမယ၌ဓမ္မတိရကုရွှေမြရောင်နေလာရောင်တွေလာရောင်တို့ထက်ကရေကရမကအဝင်းကြည်ပ၍အလင်းသီတလာဖြားဖြားပွားနိုင်သဖြင့်ကဘာတလွားမှယရဏတရားတိဟူသောရောက်ဝါလည်းရှိတော်မူပါပေထသောလောကီညုလူအကြောင်းနဲ့နအကြောင်းနဲ့မြမအကြောင်းတွေနဲ့ရှိသည်များမိမိရာရာအခက်မဲ့ခြင်းမြရှင်ဗရမလက်တင်ထားတဲ့ကဲ့သို့အိုင်ယာဝေဗံသဗ္ဗညုတရွှေညာတော်ဖြင့်ဧကံသိမြင်တော်မူပါပေထသောသန္တိမာတရဘာလုံးမာသာဆုံးထိန်ဆုံးဖြစ်၍စိတ်တလုံးမြတော်တာလုံးခန္ဓာမပေါ်လာလည်းရင်တမြောကမန္တိလေးရသည့်စံဝေပွင့်ဘုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုပြဖွင့်၍အလင်းတတကြီးကြီးနဲ့ဘောဝရီတောင်းထိန်စီမမြရောင်ကြီးတဖိမ့်ဖိမ့်နှင့်တရေရိပ်ပေါ်ထွန်းတော်မူခဲ့လေပြီသန္တိမာလေးကျွန်းကိုလဲရ၍လေးရကိုများတော်မူဒီတကူများနာနေလာသံယရဏဖြစ်တော်မူပါပေသောဘုရားရှင်ကိုရောမြတ်ကြီးဖရာတော်တွင်ဘုပြင်ဘုအရှင်ဘုရားဘုကကြသဖြင့်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေခြုံငိမ့်အောင်ယုံသိအများစေ၌နေဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည်ဓာတုစုရှိသောပါရမီသဗ္ဗညိတာသော၍မြတ်သောဝါဒနာခိုင်ကြသဖြင့်ဓမ္မရာအတိုင်းဖြောင်းမှန်စွာနေကြကုန်သောဤမေသံတုရှေးဘဝဇယာဤတို့ကြောင့်အေးအများကိုသာကြိုက်၍နေကြကုန်သောထိုများစွာတတ္တဝါနန္ဒမန္တမြတို့ကိုဓမ္မရံတိဟိဂုံတော်ညွန့်6ဆုံးဤဘုံတော်6ခန့်တရားတော်ဒီဟုသောမြရောင်ကြီးပန်းတော်ဖြင့်ဘာဝတေတိပါရမီဒိဋ္ဌံမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေဇံတကြီးကြီးတလီလီပပဝင်း၍ထွန်းလင်းတော်မူလဲပါကဘာမောင်မတိမြရောင်ကြီးညွန်ဘုဒ္ဓဖြင့်အထူးကျက်တဲ့မဆုံးနိုင်သည့်ရွှေဖုံးခိုင်ကိုရောမြတ်ကြီးဖရာဧကသမယဘဂဝါသဝတိယဝိဟာရတိစေတဝနေအနတ္တပိဋိကတ္တအာရမေဧကသမယကာရဝစီတုံကဘဂဝါဘုံ၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်သဝတိယသဝတိခေါ်တဲ့ရွှေမြို့တော်မှာအာနာတပိဋိကတ္တအနာတပိဂုံတိန်ပြန်မွေးရှင်တတိဤအာရမေနှလုံးမေလျောပြောဝေယကောင်းအောင်စောင့်လို့လူရတော်စေတဝနေစေတုံခေါ်ကြောင်းတိုက်တော်မှာဝိရတိယပဒလေးလေးဖြင့်မြတ်ကြီးရွှင်ပြုံးတရင်သုံးကစံပေတော်မူခဲ့ပါပေတည်း
ပေရတေမြတ်စွာဘုရားရှင်ကိုရောမြတ်သာဝတိပြေမောစေတော်ခေါ်ကြောင်းတိုက်တော်မှာရာပဒလေးလီပြင်းများကြီးရှင်မြုပ်တရင်သုံးနေတော်မူစဉ်ကာလယဟန္တာကြီးတစ်ပါးရှိတဲ့သံဗုခာမိယမထေအဲ့ဒီသံဗုခာမိယမထေကြီးရဲ့ဘဝခရီးလေးကိုဒီနေ့တရားချစ်ခင်စိတ်ကောင်းဝင်တဲ့သူတော်စင်တို့ကိုတင်ပြမယ်30နဲ့တကဘာထက်မှာပွင့်တော်မူသွားတဲ့မြတ်စွာဘုရားကဝတ္တဘူမြတ်စွာဘုရားတဲ့ဗာမြတ်စွာဘုရားတဲ့လေဝတ္တဘူမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်ဟောဒီဇံပုဂာမိယမထေကြီးအလောက်အမျိုးကောင်းသားလေးဟာဘေဒတ်တဲ့သူဆင်းရဲတထေးမဟုတ်ပါဘူးဆင်းရဲတယ်တနေ့တော့ဝတ္တဘူမြတ်စွာဘုရားရှင်ကိုရောမြတ်ကြောက်တော်မှာဓမ္မဆိုရင်တရားဝေရင်ကျင်းပါတော့အဲ့ဒီမျိုးကောင်းသားလေးဟာတရားနာသွားတော့အဲ့ဒီအချိန်မှာပိဋကရေမြတ်စွာဘုရားရှင်ကိုရောမြတ်ကဗုဒ္ဓသနပလင်ထက်မှာထိုင်ပြီးတော့ရောင်ကြီးတော်6ပါးလွှတ်ထားတယ်တဲ့ရောင်ကြီးတော်ဘယ်နှပါးမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အသွေးတော်သားတော်ကထွက်တော်မူလာတဲ့ရောင်ကြီးတော်ဘုန်းကြီးတို့ဒီမှာဘုရားကန်းတွေပါဒီမှာကြည်သားဒါအစ်စ်တော်မဟုတ်ဘူးနော်မိတွေမိဆိုင်တွေနဲ့လှုပ်ပြီးတော့ဘုရားနောက်တော်မှာထည့်ပြီးတော့ရောင်ကြီးတော်ဝိုင်းနေထည့်ထားရင်ဘုရားကန်းကတခါတည်းကြည်ညိုဝေယဖြစ်သွားတာအတုလောက်ထားတော့မှဒီလောက်ကြည်ညိုဝေယဖြစ်သွားရင်တကယ်ဘုရားရှင်ကိုရောမြတ်တတ်တော်တင်ညာရှိစဉ်ကာလကဘုရားရဲ့ခန္ဓာကိုယ်တော်အသွေးတော်သားတော်တွေကြည်လင်လာပြီးတော့နေလပိဒလောဟိတဟောဒတာမင်းစိတ်တာလို့ခေါ်တဲ့အဲ့ဒီရောင်ကြီးတော်လွတ်နေတာဘလောက်ထိကြည်ညိုဝေကောင်းမယ်ဆိုတာစဉ်းစားကြည့်ပြီးတော့အဲ့ဒါနဲ့ဒီမျိုးကောင်းသားလေးကမြတ်စွာဘုရားရဲ့တင့်တယ်တဲ့စံပေတဲ့မူတွေဘုံကိုတွေ့ပြီးတော့အတိုင်းမသိတခါတဲ့ဝန္တာပီတိတွေဖြစ်တယ်တဲ့ရောင်ကြီးတော်6ပါးဟာသူ့မျက်လုံးထဲကမထွက်တော်ဘူးတဲ့တခါလေမျိုးစုံရောင်ကြီးတော်တွေလွတ်နေတဲ့ပုံဟာမျက်လုံးလေးမှိတ်လိုက်လည်းပဲရောင်ကြီးတော်6ပါးနဲ့မြတ်စွာဘုရားပေါ်လာတော့တာပဲတဲ့အဲ့တော့ဘေကတည်းဒီအမျိုးကောင်းသားလေးဟာတရားနာလာပြီးတော့ပြန်လာတော့လည်းပဲလက်အိုလေးချီမျက်လုံးလေးမိတ်လိုက်တာနဲ့ဘုရားရှင်ကိုရောမြတ်ရဲ့ရောင်ကြီးတော်တွေရုပ်ပုံတော်ကြီးတွေပေါ်လာပြန်တယ်အဲ့ဒါကိုဗုဒ္ဓနုတ္တိဘာတယ်လဲဘေသားရဲ့တတိဆိုတဲ့သလုံးလေးပါလာလားမပါလာဘူးလားဗုဒ္ဓနုတ္တိတတိကပ်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ရောင်ကြီးတော်6ပါးကိုအာယုံပြုနေ့တိုင်းအဲ့ဒီလိုလက်ဥပလေးချီကျောင်းကပြန်လာပြီမဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ပုံရိပ်တော်ဟာရောင်ကြီးတော်လွတ်နေတဲ့ပုံရိပ်တရားသူ့ရဲ့မျက်လုံးထဲကမထွက်တော့ဘူးလေမျက်လုံးမိတ်လိုက်တာနဲ့ရောင်ကြီးတော်6ပါးလွတ်နေတဲ့ဘုရားပုံပေါ်လာပြန်တယ်သမာဓိအားကောင်းလို့ဘာကောင်းလို့လဲသမာဓိအားကောင်းတဲ့အခါမှာဘုရားတဲ့အာယုံညွတ်လိုက်လို့ရှိရင်ပေါ်တယ်တဲ့ဘုန်းကြီးတို့ရိတ်တာတွေမှာယောဂီတွေနည်းနည်းတရားအထုတ်လာလို့သမာဓိအားကောင်းလာလို့ဉာဏ်လေးနည်းနည်းရင့်လာပြီဆိုလို့ရှိရင်ယောဂီတွေဆရာတော်တွေကမ္မထမ်းစစ်တဲ့အခါမှာယောဂီတွေလျှောက်တဲ့အတန်ဘုန်းကြီးတို့ကြားဘူးသားပဲရိတ်တာမာရိတ်တာနေတော့ဆရာတော်ဗျာဒီနေ့တပည့်တော်ရှေ့ကိုမြတ်စွာဘုရားကြွလာတာတခါတည်းရောင်ကြီးတော်6ပါးလှုပ်ပြီးတော့နောက်ကသံဃာတော်တွေတန်းစီပြီးတော့ကြွလာတယ်ဖေရအဲ့ဒါတပည့်တော်တနေ့လုံးထိုင်ဖူးနေရတယ်ဖေရဟောအာယုညွတ်လိုက်တာနဲ့ဘိဓာတိအဲ့ဒါသမာဓိအားကောင်းရင်ပေါ်တာပဲသမာဓိအားကောင်းရင်ဘာဖြစ်လဲပေါ်တာပဲအဲ့ဒီအချိန်မှာယောဂီကဘာလုပ်ရမလဲဝိပဿနာတရားအားထုတ်နေတဲ့အချိန်မှာမြင်တယ်မှတ်ပြရအဲ့ဒါမျောပါပြီးတော့အဲ့ဒါအကြာကြီးကြည့်တနေ့လာလဲဒါပဲရှောက်နှစ်နေ့လာပဲယောဂီတရားမတက်တော့ဘူးတဲ့သမာဓိအားကောင်းလာရင်အဲ့ဒါရောင်ကြီးတော်6ပါးလွတ်နေတဲ့ပုံအာယုံပြုတ်လိုက်တာလည်းခါပဲပေါ်လာစိတ်ညှို့လိုက်တာနဲ့ပေါ်လာတာခုလည်းပဲထိုမျိုးကောင်းတာတွေဘေဒတရေဘာလို့လဲသမာဓိတရားတွေအားကောင်းလာတဲ့အခါမှာအာယုံညွတ်လိုက်တာနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့နီလဝန္တောပိတောဓာတောပပသရောစလောဟိတောမေစိတ်ဓာနုက္ခံကတဝါဣဒာယာတုတိရိန္တရောနီလဝန္တောပိတောဓာတောပပသရောစလောဟိတောမေစိတ်ဓာနုက္ခံကတဝါဣဒာယာတုသိရိန္ဒရောနီလာဝနောသာမင်ပရုံးရောင်မျက်စင်းတောင်ကဲ့သို့မောင်းတခုခုမိုးလုံးဆိုမြ
ညိုသောရောင်ကြီးတော်လည်းရှိတော်မူပါပေထသောဒီတော်ဆောင်ဇဝေသိငိနာရဏိကိဝမဟာလေကဝေဘပွေစင်ရွှေတောင်ကြီးလင်းတကဲ့သို့ဝါဝင်ချိန်ပြေဝါဝင်ချိန်ပြေယုံဝေသောရာထွန်းသည့်နဲ့ရွှွန်ရွှွန်ဝေမြရွှေသောရောင်ကြီးတော်လည်းရှိတော်မူပါပေထသောဩရတော်စာပလဲနှင့်စိတ်စေအတူဘောပြူငွေရွယ်ပြန်ကျက်စီကျဲငွေကျဲရောင်တန်းဟုငွေကြီးတွေစမ်းတဲ့ကဲ့သို့မြန်လေးပန်းစပယ်ငုံကြာဖြူပွဲဝဲမုံလို့ပုံစံနှင့်ယူဖွေးဝဲလူမြဖြူသောရောင်ကြီးတော်လည်းရှိတော်မူပါပေထသောပဗ္ဗတတော်စာနဗံအသရဝကံတာဝေနဗံအသရဝတံခဝေသံဝထေချုံမိုးရွာတော်တွင်သံဝထေချုံမိုးရွာတော်တွင်ယုံရင်ပြည့်တန်လျာပတ်လျာတွင်ကျေဥကမျိုးနမီရှုကဲ့သို့အထုထုသောရတုမာနဇာလွားမိုးလျက်ပြိုပြိုပြက်ပြက်ရိုးရိုးရမြတကဲ့နဲ့သောရောင်ကြီးတော်လည်းရှိတော်မူပါပေထသောလောယိတော်သာကပလာနိချိန်ရင်တွင်စံဟောကတဲ့ပန်းနဲ့ခေါင်ရမိုးဆွေခေါင်ရမိုးဆွေအာကာဝေမတိန်ဒီတွေတောက်တကဲ့သို့တိန်ဒီတွေတောက်တကဲ့သို့ကြောက်တန်တန်သွေးရှက်တွေးကြည်ရွှင်နေလင်သောရောင်ကြီးတော်လည်းရှိတော်မူပါပေထသောမင်းစိတ်တော်ဆောင်ပြာလျံခိုလျံညိုလျံတခံမယံတွေအနေတပိသည်မဲ့နိုင်နေစပွဲစံကျဲစုပေါင်းရှုမညောင်းအောင်မောင်းသောရောင်ကြီးတော်လည်းရှိတော်မူပါပေထသောတိရိန်တော်ကျက်တရေဘုံတန်နေနှုံးသောသုံးပုံအလဲလွန်တင်တဲ့လျက်စံပဲတွလို့ဓမ္မဥ္ရှောင်းကျက်သေးဆောင်သခင်ဘုရားရှင်ကိုရောမြတ်ကြီးသည်မေဖရာတပည့်တော်အားတေတဝကံသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားအနုကံတဏှာကြည်မြူချင်းမြောက်တော်မူခြင်းကိုကတ္တဝါပြုတော်မူ၍ဣဒံသင်လျောလျောက်ပကောင်းမြတ်သောဤနေရာယထာနာသောအာယတုစက်နှပြမြန်စွာစတန်း၍ကြွာလန်းတော်မူလဲပါရောင်ကြီးတော်နေတနှုံးကဲ့သို့မြတ်ဘုံတော်သခင်ရှင်သူမြတ်ကြီးဖရာဆိုလိုက်ပါ၆ဖြာလူလွန်မျိုးကွန်ရောင်ဝေရောင်မျိုးစိန်မျိုးမိန်မျိုးတလေဘုံပညာနာပြတ်သာဆောင်တွေချောနိုင်ပဲပြန်မွဲမောင်ရချေ၆ဖြာလူလိုမျိုးကိုရောင်ဝေရောင်မျိုးစိန်မျိုးမိန်မျိုးတလေဘုံပြမနာပြတ်သာဆောင်တွေသောနိုင်ပဲပြမွဲမောင်ရချေမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ခန္ဓာကိုယ်ကထွက်တော်မူလာတဲ့နီလပိတာလောဟိတမင်းစိတ်ဓာဘဝတရလို့ခေါ်တဲ့ရောင်ကြီးတော်6စုမျိုးပွန်တော်မူလာတဲ့အခါမှာနတ်မြမရောင်နဲ့နေရောင်နဲ့လရောင်နဲ့ကျေတာရောင်နဲ့နတ်မြမတွေရဲ့ဘုံမိမ့်မှအယောင်တွေလည်းပဲပြည့်တိုင်းပြမွဲပြီးတော့အယောင်မထွက်တော်ဘူးတဲ့ရောင်ကြီးတော်ကလွှမ်းသွားတာဘာကလွှမ်းသွားတာရောင်ကြီးတော်လွှမ်းသွားတာတဲ့အဲ့ဒီရောင်ကြီးတော်6ပါးရဲ့ကိုမျိုးဘုံတွေမျိုးကွန်ဘုံတွေကိုမြာရောစိန်ရောမိန်တော်ရောင်ကြီးနေဝလာဝပထောမကြီးပြေမတ
ဂိုင်းနဲ့နတ်တိုင်းရွှေပြည်နေအောင်ဖုံးပို့ဆုံးတူကြသည်လောကရာလုံးမဆုံးနိုင်မောင်ဒီသာဆေကံကြွများအယောင်မြေတို့ရေတို့လေတို့တုံအောင်စစ်စဉ်ဆွဲတင်ကဲထိန်တောက်လောင်ပဋ္ဌာန်းသိမ်မွေးရှိန်ငွေတော်ပင်ချောင်းဆူရောင်ဖြိုးတကိုအရှင်သဗ္ဗနာဟုမြည်အားကြောခြင်းဥညောတွားကဖယားမြတ်သခင်လို့လေးချီမျက်လုံးလေးမှိတ်ပြီးတော့မြတ်စွာဘုရားရဲ့ရောင်ကြီးတော်6ပါးတင်တဲ့ဘုံလေးစမ်းပဲဘုံလေးကိုအာယုံပြုပြီးတော့နေ့တိုင်းပရိသတ်တွေကုသိုလ်တရားပွားတယ်တဲ့ဗာတရားပွားကျောင်းတော်ကိုနေ့တိုင်းမရောက်နိုင်ဘူးသူ့ရဲ့သာဝတ္တရေအတွက်ရှားရဖွေရလောက်ရကန်ရတော့အခါခါသိကျောင်းကိုမရောက်နိုင်ဘူးတဲ့အဲ့ဒီမျိုးကောင်းသားလေးကမရောက်နိုင်တဲ့အတွက်ကြောင့်မို့လို့ဘုရားရဲ့ဂုဏ်ရောင်ကြီးတော်6ပါးမြို့ကုန်းဘုံတွေကိုမျက်ရှိထဲမှာမြောင်ထဲသမာဓိမွေးပြီးတော့တခါတဲ့မျက်လုံးမိတ်အားလေးမျက်လုံးလေးမိတ်ထားတာမျက်လုံးလေးမိတ်လိုက်တာနဲ့ဘုရားရှင်ကိုတော်မြတ်ရောင်ကြီးတော်6ပါးမြို့ကုန်းဘုံတွေမြင်ရတော့တနေ့တော့ဘုရားသားတောထဲကိုထင်းခုတ်သွားတာတဲ့ဘာသွားလို့တာလဲတောထဲကိုထင်းခုတ်သွားတာတောထဲမှာဆိုတော့တောပန်းတောင်ပန်းတွေပွင့်နေတာတောပန်းတောင်ပန်းတွေပွင့်နေတော့အဲ့ဒီမှာဘာပန်းသွားတွေ့တော့ဆိုစိမ့်ညိုတဲ့ပန်းလေးတွေကိုမြင်တော့ပန်းလေးတွေကစိမ့်ရောင်တဲ့အညိုရောင်တစ်ခုရှက်ပြီးတော့ပွင့်နေတဲ့ပန်းလေးတွေမြင်လဲမြင်ပါဘုရားတည်းဘုန်းကြီးတို့တာမန်ပုဂ္ဂိုလ်ဆိုရင်တော့ဖြင့်ဟာပန်းလေးတွေပွင့်ဒီပန်းလေးလှတယ်ဟဲ့ငါမိမအတွက်ပန်းမို့လို့ငါခူးသွားအောင်မယ်လို့တာမန်ပုဂ္ဂိုလ်ဆိုရင်တော့ဒီလိုအသိဉာဏ်ဝင်မယ်သူကြတော့အဲ့လိုမဟုတ်ဘူးဘုရားတည်းအဲ့ဒီစိတ်ညိုတဲ့ပန်းလေးတွေကိုတွေ့တဲ့အခါမှာအဲ့ဒီစိတ်ညိုတဲ့ပန်းမယ်လေးနားမှာသွားလို့လက်အုပ်ရှိလို့မတ်တရပြီးတော့မျက်လုံးမိတ်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့နီလရောင်ကြီးတော်တဲ့။ဘာရောင်ကြီးတော်တဲ့နီလရောင်ကြီးတော်ဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာကိုယ်ကထွက်တော်မူတဲ့ရောင်ကြီးတော်6ပါးထဲမှာနီလပိဋလောဟိတဩရထမင်းစိတ်ဓပပ္ပန္တရလို့ခေါ်တဲ့ရောင်ကြီးတော်နီလဝဏ္ဏစာမင်မတုံးရောင်မြတ်စင်းတောင်ကဲ့သို့မောင်တကုတ်ကိုမိုးလုံးစုံမြညိုသောရောင်ကြီးတော်လည်းရှိတော်မူပါပေထသောတိရိန်တရောဘုံကျက်သေးနဲ့လည်းပြည့်စုံတော်မူပါပေထသောဘုရားရှင်ကိုတော်မြတ်ကြီးသည်မေဘုရားတပည့်တော်အနုကံသနာကျင်ပြုချီးမောက်တော်မူခြင်းကိုကတ္တဝါပြုတော်မူ၍ဣဒာသင်လျောကောင်းမြတ်ဤယထာနာသောအာယတုဆက်နှပြမြတ်စွာစံတန်၍ကြွာလန်းတော်မူလဲပါမြတ်စွာဘုရားစိတ်ညိုတဲ့ပန်းလေးတွေမြင်တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့နီလရောင်ကြီးတော်အာယုံပြုလို့အဲ့ဒီနာဥလူချာဟောမသိတဲ့လူကဒီကောင်ယူနေလားမသိဘူးပန်းမင်တွေ့တယ်ဘယ်နဲ့ဥတွေချတယ်လေအာယုံကတတိကဘယတိုင်းဗုဒ္ဓနုတ္တိဘာနုတ္တိလဲခြေနာနဲ့ဆက်သွားတဲ့အခါကျတော့ဘယတိုင်းဝါရွှေတဲ့ပန်းနေတဲ့အဝါရောက်ရွှေရောက်အဝါတောက်ကြီးမဟုတ်ဘူးဘယတိုင်းအဝါတောက်ကြီးမဟုတ်ဘူးဝါရွှေတဲ့အယောင်ပန်းလေးတွေတွေ့တဲ့အခါကျတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့ပိဋရောင်ကြီးတော်တဲ့ဘာရောင်ကြီးတော်တဲ့လဲဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ခန္ဓာကိုယ်ကထွက်တော်မူတဲ့ပိဋရောင်ကြီးတော်ပိဋောစာဇဘုရဲ့သင်္ကိနာရဏိခိဝမဟာလေခဝေဖာပွင့်စေရွှေတော်ကြီးလက်တဲ့ကဲ့သို့ဝါဝင်းထိန်ပြေဝါဝင်းထိန်ပြေယုံငွေတော်တာထွန်းသည်နဲ့ရှွန်းဝေးမြရွှေသောရောင်ကြီးတော်လည်းရှိတော်မူပါပေထသောတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်ကထွက်တော်မူတဲ့ဝါရွှေသောရောင်ကြီးတော်တွေအဲ့ဒီနာလို့လေးချီအာယုံပြုပြီးတော့သိတိုင်းတော်ကျက်တဲ့ဘုံတဏိနှုံတို့သုံးမုံအလန်းလွန်တင်တဲ့လေစံပဲတွတ်လို့ဓမ္မဥဆောင်ကျက်တဲ့ဆောင်းတဲ့ခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်မေဘုရားတပည့်တော်အားအနုဂဟံတနာကြည်ပြုချီးမြှောက်တော်မူခြင်းကို
ကတဝါပြုတော်မူ၍ဣဒဘုရားတပည့်တော်ယခုနေတဲ့ဤတော်အရသောအာရတုဆက်နှပြမြတ်စွာစံတန်း၍ကြွာလန်းတော်မူလဲပါမြတ်စွာဘုရားဘေးသတိတော်တွေကိုသွားရင်းနဲ့ပန်းလေးတွေကိုတွေ့တိုင်းဝါရွှေတော့ပန်းတွေကိုမြင်တဲ့အခါကျတော့ပိဋကရောင်ကြီးတော့အာယုံပြူတယ်အဲ့ဒီကနေရှေ့သွားဖို့ဗျာလောဟိတနေမြန်းသောပန်းတွေတွေ့တဲ့အခါဩရဒသဘယ်ကြယုံသဘယ်ပန်းလေးတွေတွေ့ကြယုံပန်းလေးတွေတွေ့ဇွန်ပန်းလေးတွေတွေ့ပြန်တော့တော့ပန်းတောင်ပန်းတွေရှိလားမရှိဘူးလားရှုသောပန်းတွေတွေ့တဲ့အခါကျတော့လေဩရဒရောင်ကြီးတော့တဲ့သဘယ်ကြယုံဇွန်ကောပါမန်ပွဲပြူပစိုးဖြတ်မိုးပြတောင်ပလဲစင့်လို့ရွယ်နေဖာမရှိဟစိန်လျပုံတန်တာလောဟိတနိမြန်းသောရောင်ကြီးတော့ဩရဒဖြူဝေသောရောင်ကြီးတော့ကတစ်ဖက်ကလည်းပဲထင်းလေးခုတ်လိုက်ရှေ့ပိုင်းုံလေးတွေ့ဖယားကုံအာယုံပြုလိုက်နဲ့တခါတည်းနဲ့အလုံးနှလုံးပြေးလားမပြေးဘူးလားဒါကြောင့်ဘယေတတေဗမာစကားရှိတဲ့ကြည်တတ်တော့ဘာဝနာတဲ့ကြည်တတ်တော့ဗါတဲ့လေမကြည်တတ်တော့တဏှာလောဘရာဂဖြစ်မယ်မကြည်တတ်တဲ့လူကြတော့ဩဒီစပယ်ပန်းလေးငါမိမကြိုက်တယ်ငါမိမအတွက်ငါစပယ်ပန်းလေးတွေခူးသွားမယ်ဩဘာဝနာဖြစ်သလားတဏှာလောဘဖြစ်သလားမဖြစ်ဘူးလားဖြစ်တာပေါ့ပန်းတွေကိုမြင်တဲ့အခါမှာပန်းမျိုးစုံစိုက်ထားတဲ့ကပန်းကြီးကြီးကြည့်ပြီးတော့ဘိယတတ်တယ်ဘာဝနာပွားလို့ရတယ်လေရလားမရဘူးလားအဲ့ဒါဒုဘိယတပန်းကြီးကြီးမြင်တဲ့ကဘာဝနာပွားလားပွားပါဘူးမတိုင်းပြောပါပွားလားမလေးလှလိုက်တာနော်မလေးလှလိုက်တာဘယ်သူမှမသိလက်တုံးလေးပန်းလေးတစ်ပွင့်လောက်ခိုးလိုက်အောင်မယ်ဆိုတော့ဒါပါသေးတယ်ခါခါကြလို့ရှိရင်ပန်းကင်းကောင်းကောင်းတွေ့ပန်းမချိုးရပန်းမခုရဆိုရင်ပဲလို့မသိအောင်မျက်လုံးလေးကလေးနဲ့ဟိုကြည့်ပြီးတော့ပန်းလေးတစ်ပွင့်ကြည်တတ်တော့ဘာဝနာတဲ့ကြည်တတ်တော့ဗါတဲ့လေပန်းကြီးကြီးတွေ့တယ်ဖြူတဲ့ပန်းကြီးတွေ့ရင်မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ဩရဒရောင်ကြီးတော်အာယုံပြုတယ်အဲဒီတော့ဘေဒတ်တေဒီမျိုးကောင်းသားလေးဟာတော်တယ်မှာတခါတည်းအလုံးနှလုံးပြီးသွားထင်းလဲရကုသိုလ်လဲရဝိမကြဥပမာပေးတယ်ကွန်စားတတ်တဲ့ပယံဆရာတယောက်ဟာဆက်လိတ်ကြိုက်တတ်တဲ့လက်သမားဆရာတယောက်ဟာကွန်စားလည်းမပြည့်ဘူးပယံလုံးလည်းမပြည့်ဘူးလက်သမားလုံးလည်းမပြည့်ဘူးဟုတ်တယ်မဟုတ်လားလက်သမားဆရာတွေကွန်ကြိုက်တတ်တယ်ဆိုကွန်ထိုင်စားအောင်ပဲကွာဆိုပြီးတော့အလုံးမလုံးပဲနဲ့ကွန်ထိုင်စားတဲ့လက်သမားရှိသလားကွန်ရဒုက္ခကြတဲ့ထိုးပြီးတော့ကွန်ရလေးဝါလိုက်လက်သမားလုံးလိုက်တခါတည်းလုံးမပြီးဘူးလားဆက်လိတ်ကြတတ်တဲ့ပယံဆရာကြီးကလည်းပဲဆက်လိတ်လေးတောက်လိုက်အုတ်ခဲလေးကိုင်းလိုက်မသနာလေးနဲ့အုတ်ခဲလေးစီလိုက်ကိုင်းသူကြိုက်တဲ့ဆက်လိတ်လေးပဲမတော့ရဘူးလားပယံလို့ကောပြီးမသွားဘူးလားတခါတည်းနှလုံးပြီးသွားတာအဲ့ဒါအသိရှိလို့ဘာရှိလို့လဲအခုလည်းပဲကြည်ဘယင်းသားရဲ့အဲ့ဒါဥပမာပေးလိုက်တာခုလည်းပဲကြည်ထင်းခုတ်ရင်းနဲ့ထင်းချရင်းနဲ့အဲ့ဒီမျိုးကောင်းသားလေးဟာပန်းတွေကိုတွေ့တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ရောင်ကြီးတော်ရဲ့အာယုံပြုတယ်တဲ့အဲ့ဒါနဲ့ထင်းတွေရလာဆိုလိုက်ကြပါအိမ်ပြန်လာမိဝတဲ့ထင်းတွေပါလေချပြီးတပတ်လောက်နေတဲ့အခါကျတော့ဘိသတ်တည်းထင်းကုန်သွားပြန်ဟောထင်းကုန်သွားတော့ဇနီးတွေကပြောတယ်မောင်ကြီးထင်းကုန်သွားပြီတော်တယ်သွားပြီးတော့ထင်းရှာပေးပါအောင်ထင်းခွေပေးပါအောင်ဒါနဲ့ပြန်သွားတာပေါ့ကွာတော်တယ်ရောက်သွားပြန်ထင်းသွားခုတ်တာမလုပ်တာလေထင်းသွားခုတ်တာတော်တယ်ရောက်တဲ့အခါကျတော့ဘိသတ်တည်းပင်လုံးစုံပွင့်နေတဲ့ပေါက်ပင်ကြီးကိုမြင်ရတယ်တဲ့။ဘာပင်ကြီးတဲ့လဲ။အဲ့တော့ဘုန်းကြီးတို့မေသားရဲ့ပေါက်ပင်ဆိုတာပေါက်ပွင့်နေတဲ့အချိန်မှာပေါက်ပင်တစ်ပင်လုံးကအနီရောင်လွှမ်းတယ်။ဘာရောင်လွှမ်းလဲ။ပေါက်ပွင့်မြင်ဘူးလား။မမြင်ဘူးမြင်ဘူးတယ်ပြောလိုက်တရားမြန်မြန်တူအောင်လို့ဟုတ်လား။ပေါက်ပွင့်မြင်ဘူးလား။ဘာရောင်ရှိလဲ။အေးဘောရှိကပြောထားပြီပဲအနီအောင်ပါလို့ဆိုတော့ဒါမှတလွဲပြီလေထားရရုံမရှိတော့ဟုတ်လားဘာရောင်ရှိလဲမေတ္တာတဲ့ရင်အနီအောင်ရှိတယ်တဲ့အခုစိတ်မန်းမင်းကြီးကြည့်တယ်ပေါ့ဗျာစိတ်မန်းနေအနီတွေတခါတော့ပွင့်နေတပင်လုံးကအရွက်တောင်မမြင်ရဘူးတဲ့အဲ့ဒါပေါက်ပင်ကြီးဘောက
ပေါက်ပွင့်လေးကျွေကြလာတာပေါက်ပွင့်လေးတွေကောင်းပြီးတော့အပေါ်မော့မကြည့်တာဟာတခါလေပေါက်ပွင့်လေးတပွင့်ကျွေကြလာလိုက်ပေါက်ပွင့်လေးတပွင့်ကောင်းလိုက်အနည်းရောင်ဆိုတော့လောဟိတဘာကြောင့်လဲဘိသရဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အသွေးတော်အသားတော်ကနေပြီးတော့ထွက်တော်မူတဲ့ရောင်ကြီးတော်လောဟိဒေါသကပလာနီချိန်သွင်စားကတိပန်းနဲ့ခေါင်ရမိုးဆွေအာကာဝေမှာတိန်ကြီးတွေတောက်တဲ့ကဲ့သို့ကြောက်တန်တန်သွေးရှက်တွေကြည်လွင်နေလွင်သောရောင်ကြီးတော်လည်းရှိတော်မူပါပေထသောပေါက်ပွင့်လေးတွေကိုကင်ကြည့်ပြီးတော့အော်မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာကိုယ်မှာဒီရောင်ရှိတယ်တဲ့လောဟိတရောင်ကြီးတော်တဲ့ဘာရောင်ကြီးတော်တဲ့လဲပေါက်ပွင့်လေးတဝင်ကျွေကြလိုက်လောဟိတရောင်ကြီးတော်အာယုံပြုတ်လိုက်ပေါက်ပွင့်လေးတဝင်ကျွေကြလိုက်လောဟိတရောင်ကြီးတော်အာယုံပြုတ်လိုက်နဲ့ပိဿရဲ့ခန္ဓာကိုယ်ထဲမှာပီတိတဲ့ဒါလိုပြောတော့ပီတိမြန်မာလိုပြောတော့ဝန္တာရာမြန်မာလိုပြောတော့ဗါတဲ့လေပီတိတွေတဘွားဘွားနဲ့ဖြစ်ပေါ်လာလေတိုက်မှာပေါက်ပွင့်ကကျွေကြတော့ပိဿတဲ့အဲ့ဒါကျွေကြတာကိုမစောင့်နိုင်တော့ဘူးတဲ့အာယုံပြုတ်ရတာပေါက်ပွင့်တပွင့်ကျွေကြလိုက်အာယုံပြုတ်လိုက်လောဟိတရောင်ကြီးတော့မော့ကြည့်နေတပွင့်ကျွေကြလိုက်တောက်ပြီးအာယုံပြုတ်အိုးမစောင့်နိုင်တော့ဘူးကြားတယ်ဆိုပြီးတော့ပေါက်ပွင့်ဒီဘောကိုတက်ပြီးတော့ပိဿတဲ့ပေါက်ပွင့်တွေကိုချွေချတယ်တဲ့ဗါတယ်ချွေချတယ်ပေါက်ပွင့်တွေကိုချွေချပေါက်ပွင့်တွေကိုခိုးမိတဲ့အခါမှာအောက်ရောက်တဲ့အခါကျတော့အဲ့ဒီပေါက်ပွင့်တွေကိုလက်ထဲမှာလက်အုပ်ထဲမှာထည့်ပြီးတော့ပေါက်ပွင့်တွေကိုပိဿတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ရောင်ကြီးတော့အာယုံပြုပြီးတော့ကောင်းကင်ကိုကျဲမြောက်ပြီးတော့ပူဇော်တယ်တဲ့ဝတ္တဘူမြတ်စွာဘုရားရှင်ကိုတော်မြတ်ကတရင်သုံးနေတာကြောင်းမှာဝတ္တဘူမြတ်စွာဘုရားတရင်သုံးနေတာဘာမှလဲကြောင်းပါဒီကနေပြီးတော့အာယုံပြုပြီးတော့ပေါက်ပွင့်တွေကိုလက်ထုံနဲ့လက်ခုံနဲ့ထက်ထက်ပြီးတော့ကောင်းကင်ကိုမြောက်မြောက်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့လောဟိတရောင်ကြီးတော့အာယုံပြုပြီးတော့ပူဇော်တဲ့ကုသိုလ်တဲ့ကိဉ္ဒုက္ခပုဗ္ဗိတံဒိဋ္ဌဝပဂိတဝနာအင်္ဇလိံဗုဒ္ဓသင်္ထံတရိတဝနာဗုဒ္ဓသင်္ထံတရိတဝနာအာကာသေအဘိပူဇယိကိဉ္ဒုက္ခပုဗ္ဗိတံဒိဋ္ဌဝပဂိတဝနာအင်္ဇလိံဗုဒ္ဓသင်္ထံတရိတဝနာအာကာသေအဘိပူဇယိပုဗ္ဗိတံပင်လုံးကျုပ်ပွင့်ရနေသောဒိဋ္ဌုကံပေါက်ပင်ကြီးကိုဒိဋ္ဌဝါတွေ့မြင်ရသည်ရှိသောဗုဒ္ဓသင်္ထံဝတ္တဘူဘုရားရှင်ကိုတော်မြတ်ကြီးကိုတရိတဝါနာအောက်မေ၍အင်္ဇလိလက်ဥကောပဂဟိတဝါမြောက်ချီ၍အာကာသေကောင်းကင်၌အဘိပူဇယေပေါက်ပွင့်တို့ကိုမြောက်လွင်ငါပူဇော်ခဲ့ပါပေပြီတကားမဆာမကုံမင်းနဲ့ရတဲ့ကုသိုလ်ဘာမကုံမင်းနဲ့ရတဲ့ကုသိုလ်ဒါကြောင့်ရောဆရာတော်ကြီးမိန့်တော်မူတဲ့စကားရှိတယ်ပရိသတ်တွေဒီကွာတဲ့ကုသိုလ်ဆိုတာပတ်စံကိုလည်းမတောင်းဘူးတဲ့နေရာကိုလည်းမတောင်းဘူးတဲ့အချိန်ကိုလည်းမတောင်းဘူးတဲ့ကုသိုလ်လိုချင်တာတတိကုသိုလ်လိုချင်တာဗါတဲ့လေကုသိုလ်ကတတိကိုပဲတောင်းနေတဲ့ပတ်စံရှိမှကုသိုလ်လုပ်ရမှာမဟုတ်ဘူးနေရာကောင်းမှကုသိုလ်လုပ်ရမှာမဟုတ်ဘူးအချိန်ရှိမှကုသိုလ်လုပ်ရမှာမဟုတ်ဘူးတတိရှိနေရင်ကုသိုလ်ဖြစ်တယ်တတိရှိနေရင်ဘာဖြစ်တယ်စာလိုပြောတော့အပ္ပမာရစာလိုပြောတော့ဗါတဲ့လေအေးမမေးတဲ့ပုဂ္ဂိုလ်ဟာပိဋကတွေကုသိုလ်ဖြစ်တယ်ဖြစ်လားမဖြစ်ဘူးလားမမေးတဲ့ပုဂ္ဂိုလ်ဟာကုသိုလ်ဖြစ်တယ်တတိကပြီးတော့ပတ်စံလည်းတရားမှမဟုတ်ဘူးတော်တယ်မှာကြည်သားပေါက်ပွင့်တွေကိုကောက်ပြီးတော့လက်ခုပ်ထဲထည့်ပြီးတော့ကောင်းကင်ကိုမြောက်ကျဲပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုပူဇော်ခဲ့တဲ့ကုသိုလ်ဟာဒေနကာမသုခဒေနအဲ့ဒီကုသိုလ်ကံနဲ့အဲ့ဒီဘဝကမနေလို့သေသွားတဲ့အခါကျတော့ပိဋကရေတာဝရိဏနတ်ပြည်မှာနတ်သားသွားဖြစ်တယ်။ဘာသွားဖြစ်လဲ။နတ်သားသွားဖြစ်တယ်တဲ့ကဲဆိုလိုက်စမ်းပါဗုဒ္ဓယီမံပွင့်ပေါက်ပန်းလူရန်ပူဇော်သည်ဗုဒ္ဓယီမံ
ဝိပေါပံလူရန်ပူဇော်သည်သေသောအခါနတ်ပြည်မှာချမ်းသာဆံရသည်သေသောအခါနတ်ပြည်မှာချမ်းသာဆံရသည်နှလုံးသွင်းမှန်းလို့အကျိုးပေးတန်တယ်နှလုံးသွင်းမှန်းလို့အကျိုးပေးတန်တယ်တဲ့ပြောကြည့်ပါပါတယ်လေတွေ့လားနှလုံးသွင်းကမှန်တာပေါ့မြတ်စွာဘုရားရဲ့ဂုဏ်တွေအာယုံပြုပြီးတော့နှလုံးသွင်းမှတော့အကျိုးပေးတန်တာတာဝရိနာနတ်ပြည်မှာနတ်သားသွားဖြစ်တယ်အဲ့ဒီကနေပြီးတော့နတ်တတံကုံလို့မနေလို့သေလူပြည်ပြန်ဆင်းလာတယ်တဲ့အဲ့ဒါလူပြည်နတ်ပြည်စုံစံသွားလိုက်တာ30နဲ့တကဘာကြာတယ်တဲ့ဘယ်လောက်ကြာတယ်တဲ့30နဲ့တကဘာပါလုံးအပယ်လေးပါမလားမရောက်ဖဲနဲ့လူပြည်နတ်ပြည်စုံစံသွားလာလိုက်တာဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်ပွင့်တော်မူတဲ့အခါစံပါမြို့တဲ့ဗာမြို့တယ်လေစံပါမြို့မှာဇံမုခာမိယတထေးကြီးရဲ့သားလာဖြစ်တယ်စံပါမြို့မှာဇံမုခာမိယတထေးကြီးရဲ့သားလာဖြစ်တယ်တထေးသားလောက်ခဲ့တဲ့ကုသိုလ်ကဘာမှကြီးကြီးကျယ်ကျယ်မဟုတ်ဘူးဘုရားတိုင်းလောက်တတ်တော့ယူတတ်တော့ရတယ်ဆိုတာယူတတ်တဲ့ပုဂ္ဂိုလ်ကရတာမယူတတ်တဲ့ပုဂ္ဂိုလ်ကမရဘူးယူတတ်တော့ရကုသိုလ်ကောင်းမှုစံပါမြို့မှာဇံမုခာမိယတထေးကြီးရဲ့သားလေးလာဖြစ်တော့အဖေကသူ့သားလေးကိုသူ့နာမည်တိုင်းပဲပြန်မဲ့ထားတယ်ဇံမုခာမိယတထေးသားအရွယ်ကလည်းငယ်ပညာကလည်းတဥစ္စာကလည်းပေါ်ရုပ်ကလည်းချောပန်းလူခဲ့တာကိုပန်းလူခဲ့တာလေပန်းလူခဲ့တဲ့ပုဂ္ဂိုလ်တွေရုပ်ချောတယ်တဲ့ပန်းလူခဲ့တဲ့ပုဂ္ဂိုလ်ရုပ်လေးကလည်းချောပစ္စည်းကလည်းစီးတထေးမျိုးဆိုတော့ချစ်သူခင်သူလေးဝိုင်းဝိုင်းလဲပြီးတော့တထေးသားဆိုတော့ပြေးတာရေနေတာထိုင်တာသွားတာလာတာအရှင်းမြင့်မြင့်ပေါ့တဏ္ဍပြမြကြိုက်တယ်တစ်တစ်လွန်လဲဝေစားဝတ်တာသဘောကျတယ်ရေမွေးနာပန်းလူခဲ့တဲ့ကုသိုလ်ကြောင့်သူ့ခန္ဓာကိုယ်ကအမြဲတမ်းသူကရေမွေးလေးဆိုပြီးတော့အမွေးနာပေါ့အမွေးနာတွေလည်းပဲသူကြိုက်တယ်သဘောကျတယ်ဒါလေးတေချာမှတ်ခဲ့ဘုန်းကြီးဒါပြောနေတာအကြောင်းရှိလို့ပြောနေတာရုပ်ကလည်းထောတယ်အတန့်ပြကြိုက်တယ်အစားဆိုလဲတထေးသားဆိုတာသိတဲ့အတိုင်းပဲရေးတိုင်းဘရောကငပိတို့တရားမစားဘူးကောင်းကောင်းမွန်မွန်ရှိပြန်ပါညာအဝိဇ္ဇာဆိုလဲသူများ1000 2000သူတို့က1000 သိန်းတန်းဖဏဆိုသူများတက4-5တောင်တန်းပဲရှိရတယ်သူတို့များဖဏတရား3000 4000 5000 3သိန်းခွဲတော့ဖဏတောင်ရှိတယ်လေတလို့ကတော့ဘုန်းကြီးကို TV လေးကြည့်နေဖဏတရားမလို့3သိန်းခွဲတဲ့ဟာနှမျောတာဟာ3သိန်းခွဲကြီးတော့ငါတော့မရှိဘူးလို့ကိုယ့်အရှင်းတန်းနဲ့ကိုတွေ့လားဖဏ3သိန်းခွဲတော့ဘုန်းကြီးတို့ပြေးတာရှိမလားပြောတွေ့လားဒုစိတ်က3သိန်းခွဲဆိုရှိကိုမသိချင်ဘူးဘာဖြစ်လဲနှမျောလို့မတော်ခွဲကြိုက်သွားဒုက္ခပတ်စံရှိတဲ့လူကြ3သိန်းခွဲခွဲကြိုက်သွားပေးတယ်ကပျောက်ပေးတယ်ကနောက်ထပ်ဝယ်မယ်ပေါ့ဟုတ်တယ်ဟုတ်လားတို့ကအဲ့လိုပေါ့ဘေးသားရေတို့ကခဏတောင်မှ3သိန်းခွဲဆိုရင်မရှိဘူးလို့စိတ်ထဲမှာကနှမျောနေ3သိန်းခွဲတော့မဖြစ်ဖဏတရား3သိန်းခွဲဘယ်တော့မှမရှိဘူးဘုန်းကြီးလည်းအတိတ်ဘဝကဘယ်လိုဘာလှူခဲ့လို့ဘာလှူခဲ့တော့မလှူခဲ့လို့နေမှာပါပစ္စည်းကောင်းဆိုတခါကြိုက်တယ်ဒကာတွေကလာလို့တဲ့ဘုန်းဗျာတဲ့ဒီသင်္ကန်းဆုံးသွားပါပြီဒကာကြီးတယောက်လိုင်းသားရကပို့သင်္ကန်းနဲ့သင်္ကန်းတစ်စုံကို2သိန်းနဲ့သင်္ကန်းတစ်စုံကိုဘယ်လောက်လဲသူကလှူမဲ့ဇွတ်လုပ်တယ်ဘုန်းကြီးကမလှူနဲ့ဒကာကြီး2သိန်းတန်သင်္ကန်းကြီးမဝစ်ချင်ဘူးမရဘူးကိုတော့လှူမမဝစ်ဘူးတော့မရဘူးလှူမလူတဲ့လူကလူတဲ့2သိန်းတန်သင်္ကန်းနဲ့ပို့သင်္ကန်းကြီးပြေးတဲ့အဲ့ဒါနဲ့ဘုန်းကြီးကပြောတယ်အသားကမဲမဲနဲ့သင်္ကန်းကဝါဝါနဲ့ဘယ်လိုမှမဖြစ်ဘူး။ဒါထိုက်ဘုန်းကြီးဖြစ်နေလိမ့်မယ်မရဘူး။အဲ့ဒါသင်္ကန်းရတဲ့သင်္ကန်းအယောင်ကောင်းကောင်းရှာမယ်ဆိုပြီးတော့အဲ့ဒါနီးလွင်လွင်အယောင်လေးတော့ရလာတယ်အဲ့ဒါဇွတ်လူတယ်ဂဏိထက်တိမဟုတ်ဘူးဘုန်းကြီး။သိန်းနာတယ်2သိန်းတန်သင်္ကန်းကိုနှစ်ရှိပြီသိန်းနာတာ။အဲ့တော့ဘုန်းကြီးတို့တမျိုးပေါ်လေဘေးသားကြီးတထေးသားကြတော့ဒီလိုမဟုတ်ဘူးသူကဖဏလည်း3သိန်းခွဲဆိုလည်းပဲဝယ်ပါဖြစ်လေတို့တို့စဉ်းစားမှာ3သိန်းခွဲဆိုရင်မဖြစ်ဘူး3သိန်းခွဲတန်ကြီးတော့ပျောက်သွားနှမျောတရားကြီးခွေးကြိုက်သွားဒုက္ခဒီလိုတွေဖြစ်လာမှာဘေးသားကြီးရှိတဲ့လူကြတော့3သိန်းခွဲလည်းဝယ်ပါဖြစ်လေပျောက်တာအာတာရှိသွားဖဏအမေပျောက်ထားပါပေးမယ်ဟော
ဒီလိုပဲတိုက်ကံများဟာအကျိုးပေးလာတာအခုလည်းပဲဒီတထေးသားလေးဟာဒီဇံပုခံပြီးရတထေးသားလေးဟာမိဘကလည်းချမ်းသာတယ်အဝိဇ္ဇာဆိုသူများ200တန်300တန်400တန်သူတောင်းချီသိမ့်ချီပြီးတော့ဝိတ္တယ်တန်တန်ပြမြအစားတောက်လဲကောင်းကောင်းမွန်မွန်စားတယ်ရေမွေးနန္ဒာအဝိဇ္ဇာအကုန်ဘာမှလိုလေတဲ့မရှိအောင်ထားတာအသက်20အရွယ်ရောက်လာပြီတဲ့ဘယ်ရွယ်ရောက်လာပြီတဲ့လဲအသက်20အရွယ်ရောက်လာတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကစံပါမြို့ကိုကြွလာတယ်ဘယ်ကိုကြွလာလဲမြတ်စွာဘုရားရှင်ကိုရောမြတ်သာဝတိကြီးကနေပြီးတော့စံပါမြို့ကိုဓမ္မဒုဒတရားခရီးတရားရှင်ကိုရောမြတ်ရောက်တော်မူလာတဲ့အခါကျတော့စံပါမြို့သူမြို့သားတွေကတရားဝဲကြီးကျင်းပတရားဝဲကြီးကျင်းပတော့အဲ့ဒီတရားဝဲမှာမြတ်စွာဘုရားရှင်ကိုရောမြတ်ကတရားဟောဇံမှုခံမိရတထေသားလေးကလည်းပဲမြတ်စွာဘုရားကြွလာတယ်ငါဘုရားဘူးသွားအောင်မှာပဲဆိုပြီးတော့အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်တရားဟောတဲ့ကျောင်းတော်ကိုသွားပြီးတော့တရားနာတော့မြတ်စွာဘုရားကရောင်ကြီးတော်6ပါးလွတ်ထားတယ်တဲ့။ဘာလွတ်ထားလဲ။ဝိသဘူ30တကဘာဓမ္မဝိသဘူမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်တော်ကလည်းပဲဖယားကိုမြဝထင်းနဲ့ရောင်ကြီးတော်လွတ်တာတွေ့တယ်ရဥဒ္ဓမတခါလာပြန်တွေ့ရပြန်ပြီ။ခေါ်ရမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရောင်ကြီးတော်လွတ်ပြီးတော့တရားဟောနေတာအောက်ကနေအာယုံပြုမြတ်တော့မခတ်ဘူးတဲ့တခါတော့ဘုရားကိုခိုးနေတယ်အဲ့ဒီမှာဘုရားရှင်ကိုရောမြတ်ကမာဟောခန္ဓာဝိဒာဒိဋ္ဌခန္ဓာတိတာဤသောစရေတရတေဝါယမေယဒခဏောပရိပါရိတောချက်သားတို့အခွင့်အရေးနှခါမပေးဘူးဟဲ့ဘုရားသာသနာနဲ့ကြုံတော့လူဘဝရာတော့သစ္စာတရားသိအောင်အထုတ်ကြလို့မြတ်စွာဘုရားရှင်ကိုရောမြတ်ဒီဒေသနာတော်ခေါ်လိုက်တဲ့အခါမှာပေးသားတဲ့အတိတ်ကဖြစ်ခြင်းရှိမှုခဲ့တဲ့ပါရမီကံလေးကနှိုးတော့ပေးလိုက်တဲ့အခါကျတော့အဲ့ဒီတထေသားလေးဟာသင်္ကန်းဝတ်ချင်စိတ်ပေါက်သွားတယ်တဲ့။ဘာဝတ်ချင်စိတ်ပေါက်သွားတယ်။သင်္ကန်းဝတ်ချင်စိတ်ပေါက်သွားပြီးတော့တရားဝဲလဲဆုံးတော့ဘုန်းတော်ကြည်တော်မူတော်မြတ်စွာဘုရားတပည့်တော်ရှင်ဘုရားသာသနာဝတ်လို့သင်္ကန်းဝတ်ပြရစေဟဲ့နဲ့အဖေဇံဘူခမိယတထေကြီးသွားခွင့်ပန်အောင်အဖေကခွင့်ပေးရင်လာခဲ့ငါဘုရားသင်္ကန်းဝတ်ပေးမယ်ဒါနဲ့အိမ်ပြန်ပြေးတူတူပြောဆိုအိမ်ရောက်တော့အဖေပြောအဖေကလည်းငါသားမင်းသင်္ကန်းဝတ်ချင်တာသိကြလားသိကြတယ်ကဲကွာပြောတော့လည်းနေမင်းတော့ငါလည်းတဲမထင်ပါဘူးဒါချစ်တော့အလိုလိုက်ထားတာမင်းတော့ငါတဲမထင်ပါဘူးဘာလို့မထင်တော့ဆိုတော့တန်တန်ပြန်အစားကောင်းကအဝိဇ္ဇာတစ်တစ်လွန်းလင်းတောက်တောက်ပြောင်းပြောင်းတန်ဖိုးရှိတဲ့အဝိဇ္ဇာကြီးကြီးအဲ့လိုဝိပြီးတော့တန်တန်ပြန်ရေမွေးနဲ့နဂါနဲ့ဒီလိုနေတဲ့ပုဂ္ဂိုလ်ဟာသာသနာတော်ရောက်သွားရင်တန်တန်ပြန်မယ်လည်းနေခြင်းမှနေရမယ်အစားလည်းကောင်းကောင်းစားခြင်းမှစားမယ်ရေမွေးနဂါလည်းမသုံးရတော့ဘူးခင်ဗျဘုန်းကြီးကကဲစိတ်ချမ်းသာအောင်ဝတ်ခြင်းလည်းဝတ်ပါစေတော့မပြောတော့လေ5-6ရက်နေဒုံလဘပေါ့ကွယ်ပြောတော့လည်းနေပေးပြီပေါ့အဖေရလည်းသားအလို့လိုက်ပြီးတော့ခွင့်ပေးတယ်အဲ့ဒါနဲ့ဘေးတတ်တည်းမြတ်စွာဘုရားရှင်ကိုတော်မြတ်ထံရောက်လို့ဘုန်းတော်ကြည်တော်မူတော်မြတ်စွာဘုရားအဖေရလည်းခွင့်ပေးပါပြီဘုရားကဲအဲ့ဒါဆိုဆံချဟဲ့တိန်နဲ့ဝင်ရရဟန်းခံပေးလိုက်ကြဟဲ့ဆိုပြီးတော့မြတ်စွာဘုရားအဲ့ဒါသူ့ခွင့်ပေးလိုက်သာသနာတော်ရောက်တော်လို့ပြောဆိုသာသနာတော်ရောက်တော့သာသနာတော်မှာပရိယတ္တိတယ်ပရိပတ်တိတယ်သာသနာအလုံး2မျိုးရှိတယ်သာသနာအလုံး2မျိုးရှိ2မျိုးရှိတယ်ပရိယတ္တိစာသင်မယ်ပရိပတ်တိကမ္မဋ္ဌာန်းတရားအထုတ်မယ်အသက်က20ပဲရှိသေးတော့ဉာဏ်ကထက်နေသေးတော့ဒီဇံဘုခမိယဥစဉ်လေးကစဉ်းစားတယ်သာသနာတော်နေတယ်ဆိုတော့စာတတ်မှဖြစ်မယ်သာဝတ္တရဲ့ဝိနည်းနာမလဲတော်ကြအပတ္တိသင်္ပါတိသင်နဲ့ဝိနည်းတော့သေအောင်ပါပဲဆိုပြီးအဲ့ဒါသာသနာတော်ရောက်တဲ့အချိန်မှာဘုရားတိုင်းစာသင်ပါတယ်ပရိယတ္တိဓမ္မတွေသင်ရကျုပ်ကိုအထုတ်ပြီးတော့ပရိယတ္တိပြည့်လဲပြည့်စုံတော့မြတ်စွာဘုရားကံမှာကမ္မထာတောင်းပြီးတော့ဘုန်းတော်ကြည်တော်မူတော်မြတ်စွာဘုရားတပည့်တော်ကိုတရားရှင်နိမန္တိပေးပါဗျာအဲ့မြတ်စွာဘုရားကတရားဒီလိုအထုတ်ခဲ့ဆိုတရားရှင်နိမန္တိပေးဘုရားရှိရတရားရှင်နိမန္တိရလဲရပါဘုရားတတ်တယ်သာကေတမြို့ကိုသွားတယ်ဘယ်မြို့လဲဒီမြို့မှာသူမနေတော့ဘာလို့မနေတာတော့ဆိုအမေလည်းရှိတယ်အဖေလည်းရှိတယ်ဆွေမျိုးညီကောင်မောင်တို့မတွေတငယ်ချင်းတွေရှိတယ်တော့ကြဥစဉ်ဘာလို့တော့နဲ့လာပြီးတော့ယုံနဲ့တငယ်ချင်းတွေကတထေးသားကိုပဲမိတ်ဆွေကတဲပေါ်တာကို
တကယ်ချင်းတွေကလာပြီးတော့ဥစဉ်ဘာလုံးလုံးရော့ကြွရင်ဘူးရော့ရှက်ဘူးနဲ့ဟိုလက်ထက်ကတော့ရှိခြင်းမရှိမှာပါအခုခေတ်စကားနဲ့နှိုင်းပြီးတော့ပြောရတာအဲ့ဒါပြောရည်လာကဘာကညာကနဲ့ဆိုတော့ကမ္မဋ္ဌာန်းတရားအထုတ်ချိန်နဲ့တဲ့အဲ့တော့မဖြစ်ဘူးမိဘနဲ့ဝေးတဲ့ရက်ကိုသွားမှာပဲဆိုပြီးတော့အဲ့ဒါတာဂေတမျိုးအနီးကအင်ဇနဝနလို့ခေါ်တဲ့တောကြီးထဲမှာသွားပြီးတော့တရားထုတ်တယ်တဲ့တောနာမည်ကအင်ဇနဝနတဲ့ဘာတော်တယ်လဲအင်ဇနဝနတော်ထဲမှာသွားပြီးတော့တရားအထုတ်တယ်သူတော်တယ်တရားအထုတ်နေပြီအဖေလို့တဲ့ဇံဘုခာမိယတထေကြီးကငါတာဥပဇင်တဝါလဲပြန်မလားနှစ်ဝါလဲပြန်မလားသာသနာတော့ဘယ်နဲ့နေလို့ဘယ်နဲ့ထိုင်လို့ဘာသတင်းမှလည်းမရဘူးသာသတင်းနာထောင်နေတာတာဂေတမြို့အနီးကအင်္ဂနာဝနာတော်ထဲမှာတရားအထုတ်နေတယ်တောထဲမှာနေတာကြောင်းမြို့ချောင်းတော်မဟုတ်ဘူးငါဥစဉ်နေထိုင်စားရေးတောက်ရဲ့ရှင်မပြေးလာမသိဘူးစုံစမ်းနေကသတင်းထောက်လန်းနေကနေပြီးတော့နောင်တော့ပြေးတိုင်းလူချုံရတော့တရေကြီးခင်ဗျာတာဂေတမြို့သွားမလို့ဘာမှအောင်လို့တားရှိဘူးအဲ့ဒါဆိုလို့ရှိရင်လည်းပဲသားလေးထံကိုစာလေးတစ်စောင်းတော့ရေးပေးလိုက်ပါရစေတဲ့အဖေလှုပ်တဲ့ဇံမှုကာမိယတထေကြီးကသူ့သားရှိကိုဘိယသားရဲ့စာရေးတာကိစီနောဝတ္တပစုတော်ကိစီနောဘုဒနာရတောကိစီသီလမယံကာနာဂိန္တောဝါရတိဣတရာပဇာဗန္ဒေတာမောင်လူလဖယားကိစီဘယ်လိုလဲဖယားဝတ္တပစုတော်အဝိသင်္ကန်းကိုတန်စာဆင်မှုနိုင်မွေလျော်ခြင်းသည်နောဟောတိမဖြစ်ပဲရှိပါရဲ့လားအရှင်ဘုရားဧရရဲ့တထေကြီးရေးလိုက်တဲ့ပရမစာပိုက်ခလေးကိုလိုက်တော်ကြည်စမ်းမှသင်္ကန်းကောင်းတာရွေးချယ်တာဝတ္တာကင်းပါရဲ့လားဖယားသင်္ကန်းကောင်းတာရွေးချယ်တာဝတ္တာကင်းပါရဲ့လားဖယားသင်္ကန်းကောင်းတာရွေးချယ်တာဝတ္တာကင်းပါရဲ့လားဖယားသူ့သားရဲ့အကျင့်ကိုသူ့ဖယားသိတော့စာရေးပြီးမိလိုက်တယ်ဥစဉ်နဲ့ဥစဉ်သာသနာတော်ရောက်ပြီးတော့သင်္ကန်းကောင်းကောင်းနေပိုးဖဲဂရီပါဒီနေ့ခေါ်ရင်တော့တတိတိုင်းဖဲတို့မာတင်တို့ဘာတို့ညာတို့ဘုရားခဏခေသင်္ကန်းကောင်းကောင်းနေအဲ့ဒီလိုသာသနာတော်ရောက်တဲ့အခါမှာရှင်ဘုရားလူဘဝတုန်းကလို့ဟိုပစိုးမဝေရှင်မှုဒီပိုးမှဒီဖဲမှဒီအိမ်ကြီးမှဒီဂရီပါမှနဲ့အဲ့ဒီလိုလူဘဝတုန်းကကိုတော်တော်ကြီးများတယ်နော်ကိုတော်သာသနာတော်ရောက်တဲ့အခါမှာလူဘဝတုန်းကအကျင့်တွေလိုပဲကောင်းတဲ့သင်္ကန်းတွေမှာဝတ်မယ်လို့အဲ့ဒီလိုကောင်းတဲ့သင်္ကန်းတွေကိုရွေးချယ်ပြီးတော့ကိုတော်ဝတ်နေတာလားသင်္ကန်းကောင်းတာရွေးချယ်ကဝတ်တာกินပါရဲ့လားဖယားပရမတကြောင့်စာရေးပြီးတော့ဥစဉ်ကစာဖတ်ကြည့်တယ်ဒကာကြီးတော့ငါမေးပြီနောက်တကဘေးသတ္တေကိစ္စနောဘုဒနာရတောကိစ္စဘယ်လိုလဲဖယားဘုဒနာရတောခန္ဓာကိုယ်အရဝေါကြီးကိုရေမွေးပန်းနာသာတို့ဖြင့်တန်းစာဆင်းမှုမွေလျော်ခြင်းမှလည်းနဟောတိမဖြစ်ပဲရှိပါရဲ့လားဖယားဆိုလိုက်ပါဤကိုခန္ဓာမွေနန္တာခြေရာကင်းပါရဲ့လားဖယားဤကိုခန္ဓာမွေနန္တာခြေရာကင်းပါရဲ့လားဖယားဤကိုခန္ဓာမွေနန္တာခြေရာကင်းပါရဲ့လားဖယားအရှင်မြတ်လူဘဝတုန်းကနတ္တဖြူတို့ကရမက်တို့ရေမွေးတို့ခန္ဓာကိုယ်
စွတ်ပြီးတော့မွင့်မွေပြန့်ပြန့်နေတဲ့ကိုတော်ဟာအခုမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့သာသနာကိုရောက်သွားတဲ့အခါမှာရှင်မြတ်ဒီအကျင့်တွေကိုဖြောက်ရလားရှင်ဘုရားခန္ဓာကိုယ်မှာရင်မွေးနှသားတွေခြေတာလိမ့်တာကင်းပါရဲ့လားဘုရားကိစီသီလမယံခန္ဓာကိစီဘယ်လိုလဲဘုရားသီလမယံသီလဖြင့်ပြီးတော့သီလမယံသီလဖြင့်ပြီးတော့ခန္ဓာအနန္တိဝါယတိအရှင်ဘုရားရဲ့ခန္ဓာကိုယ်မှာကြိုင်လိုက်၍နေပါရဲ့လားရှင်ဘုရားဆိုလိုက်ပါသီလအနန္တလွန်ရှင်းတန်သင်ပြန်ပါရဲ့လားဘုရားသီလအနန္တလွန်ရှင်းတန်သင်ပြန်ပါရဲ့လားဘုရားသီလအနန္တလွန်ရှင်းတန်သင်ပြန်ပါရဲ့လားဘုရားသီလတတ်တော်သကာမဝဆရောအကနိထောဆိုတဲ့အတိုင်းပြည့်တိုက်သီလရဲ့ယဉ်နံ့သီလစင်ကြယ်တဲ့ပုဂ္ဂိုလ်တွေကနော်လူဆိုလဲလူသီလ၅ပါးသီလ၅ပါးသီလမြဲတဲ့ပုဂ္ဂိုလ်ကိုတရားမင်းရှိခိုးတယ်ဆိုတာအဲ့ဒါပဲပြည့်တိုက်ကဟတဝန္ဒနာသုတ်မှာတရားမင်းကလူပြီးလက်ဟုတ်ရှိပြီးတော့ရှိခိုးမန္တလိကမေးတယ်လေအိုးတရားမင်းကြီးတက်တက်ကြီးတဲ့ပုဂ္ဂိုလ်ဘယ်သူမှမရှိဘူးဘယ်လိုတော့ဘယ်ဟိုရှိခိုးနေတာတော့ငါလူပြီးကိုရှိခိုးနေတာဟမ်ပဲ့နဲ့တရားကလူပြီးပြန်ရှိခိုးတယ်လက်ဟုတ်ရှိတယ်ကဟတဝန္ဒနာသုတ်မှာရှိတယ်ပြည့်တိုက်အဲ့ဒါနဲ့မန္တလိကမေးတယ်တရားမင်းဘယ်သူရှိခိုးတာလဲတဲ့ဆိုတော့လူပြီးမှာ၅ပါးသီလမြဲတဲ့ပုဂ္ဂိုလ်ကိုငါရှိခိုးတာတဲ့တရားရှိခိုးခံရတယ်ဘာရှိခိုးခံရလဲဘယ်နှပါးသီလလဲကောင်းပြီဒီနေ့ဘုန်းကြီးတို့ဥပုသ္တေတွေဘယ်နှပါးသီလယူထားတာဘယ်သူရှိခိုးမယ်ပြောတတ်လိုက်ကြတာအေးပေါ်ရှိခိုးတယ်မရှိခိုးတယ်တော့မသိဘူးနော်စားထဲမှာတော့ဘုရားတိုင်၅ပါးသီလလုံးရင်တရားရှိခိုးတယ်တဲ့တို့ဘုရားတိုင်ကတရားရှိခိုးစရာမလိုပါဘူးရှိခိုးစရာလို့သလားဘယ်သူကတို့ရှိခိုးမှာပြောရတော့တရားကရှိခိုးမှာဘယ်သူကရှိခိုးမှာသီလလုံးရင်ဘာလုံးရင်လဲသီလမလုံးရင်တရားရှိခိုးမလားဒါကြောင့်တရားရှိခိုးခံရင်ဘာလုံးရမယ်အေးဒါကြောင့်ကိုလို့မေးနေတဲ့ပိဋကတ်တွေသူ့သားကိုသူ့အဖေကကိစ္စဘယ်လိုလဲဗျာသီလမယံသီလဖြင့်ပြီးတော့ခန္ဓာအနန္တိဝါယတိရှင်ဘုရားရဲ့ခန္ဓာကိုယ်မှာဆိုင်ပါသလားဗျာရှင်ဘုရားယဟန်တို့ကြည့်ရမယ်129သက်သီလတပုတ်မှာမကြိုးမပေါက်မကြောက်ကြပဲနဲ့ရှင်ဘုရားခန္ဓာကိုယ်မှာသီလကျင့်တဲ့တွေကိုသိပြနေပါသလားဗျာဣတရာပဇာဣမဓမ္မသောဒုသီလပုဂ္ဂိုလ်သည်ဒုက္ခဒေနာမကောင်းသောအနံဖြင့်ဝါယတိဝါလိုက်တဲ့သို့ကိစ္စဘယ်လိုလဲဖရာတွန်ရှင်ဖရာသည်ဒုက္ခဒေနာမကောင်းသောအနံဖြင့်နဝါယတိမလိုက်မဲရှိပါရဲ့လားရှင်ဖရာဆိုလိုက်ပါဒုသီလမှာပုံနှံ့ဖြာသင်မှာကင်းပါရဲ့လားဖယားဒုသီလမှာပုံနှံ့ဖြာသင်မှာကင်းပါရဲ့လားဖယားဒုသီလမှာပုံနှံ့ဖြာသင်မှာကင်းပါရဲ့လားဖယားသီလမရှိတဲ့ပုဂ္ဂိုလ်တွေရဲ့အနတ်ဟာပြေးတတ်တယ်တော့နံပါတ်1လူမသိနတ်သိတယ်လူမသိဘယ်လိုသိလဲဩငါသီလတွေကျိုးနေတာဘယ်သူမှမသိပါဘူးလို့မအောက်မင်းနဲ့ပြေးတိုင်းနံပါတ်1ကိုယ်ဆောင်တတ်ကရင်သိတယ်တဲ့ဘယ်သူသိတယ်လဲကိုယ်ဆောင်တတ်ကရင်သိတယ်အဲ့ဒါနတ်တွေချင်းချင်းတရင်ပို့တယ်တဲ့အဲ့ဒီကိုတော့သီလမရှိဘူးအဲ့ဒီဘုန်းကြီးသီလမရှိဘူးနဲ့နတ်တွေကတစ်ချက်
Jamari Titi, a Pona Satwara, Pana Satwara, Tila, she and ever be died, Tila Ananga, Nabi, Mabi, Tete, Tila Masifu, Tila, the Pianine, Juni, so ever any Pianine, Juni, Tila Macauna, a Pona Satwara. Era 11 Nati, Tide, Ayawolo, Shemia, Tila was Pido, Lavia, Shemia, Kana, Goma, a Pona, 20, Badala, a payload. Sambu kami ya tateji ya tashi ko saye be dai do khame ro ji sa ya ro usin le ga khame ro ji nga hlan pi do da thong ma da be nga ma thila le piည့်စုံတယ်tamari le piည့်စုံတယ်အဲ့တော့khame ro ji ko တနေ့နေ့တစ်ချိန်လေးမှာငါတွေကိလေသာအသောခါလေးရောဘဝနဲ့ယဟနာဖြစ်တဲ့အကြောင်းကိုပြရသေးတာပေါ့ဆိုပြီးတော့ပြည့်တဲ့အဲ့ဒါမှာဝရိယလုံလာဝရိယမောင်းတင်ပြီးတော့အဖိကြီးကစာရောက်လာတော့မှလုံလာဝရိယမောင်းတင်ပြီးတော့ကမ္မထာတရားကြိုးစားပွားများအားထုတ်လိုက်တာဟိုးတုန်းကအရာတွေအားလုံးကိုမေ့ပလိုက်တယ်တဲ့ငကိုယ်တုန်းကကောင်းကောင်းစားရမှကောင်းကောင်းဝေးရမှဒီဝင်တရားချဲရမှတဏ္ဍာပြတ်မြန်နေရမှဒါတွေကိုမေ့ပြီးတော့တရားတော်ထဲမှာစိတ်နှစ်ပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ပေးတော်မူတဲ့ကပ္ပဋ္ဌာန်းတရားကိုကြိုးစားပွားများအားထုတ်လိုက်တာဘေးတိုင်အစိတံကာလမကြာမြင့်မိသောကာလမှာပဲတော်ထေရောထိုဇံဘုခမိယမထေသူများသိအရဟတံကိလေသာအသောခွာလျောကုက္ခဏယဟနာဖြစ်သောပါမုနီကောင်းသောမသွေရတော်မူရောက်တော်မူခဲ့ပါပေပြီတကားတော်တဲ့တောင်ထဲမှာဘေးတိုင်ရောက်နေတော့ကတော့မြို့ကနေတောခွာလာတော့ဟုတ်မြို့ကနေပဲဟုတ်ခွာမြို့ကနေတောအတိသေသနာဝနာတော်ကြီးထဲမှာဧသနာဝနာတော်ကြီးထဲမှာသတင်းသုံးနေတော့မြို့မှာနေတဲ့အနေထားနဲ့တောရောက်လာတဲ့အနေထားနဲ့တော့မတူရောက်ခါကမှာတော့ဘုရားဆိုင်သိမပြောရင်ဘူးတဲ့ဘာလို့မပြောချင်တာတော့ဆိုတော့ခုနကတော့ကသူမြို့မှာနေတော့ကကောင်းကောင်းမုံစားတော့တော်တဲ့တောင်းနဲ့စားပြတောက်စရာခဲခဲကရှိနေရထိုင်ရတာလည်းဆင်မပြေရောက်ခါကမှာတော့အဖေစာမရောက်ခင်တော့ကတော့ဘုရားဆိုင်ကိုဟာလေတတိပြန်ပြန်ရနေတာငါတထေသာဘုရားတော့ငါဘလို့နေဘလို့ထိုင်ဘလို့စားခဲ့ရတာဘလို့နေခဲ့ရတာဘလို့ဝတ်ခဲ့ရတာနဲ့အတိတ်ကြောင်းကိုပြန်တာဘယ်ကိုပြန်တာလဲအတိတ်ကြောင်းကိုပြန်လာရဲ့စိတ်မကောင်းကိုဖန်လာတယ်ပြုတဲ့ဓာတ်တွေပြန်လာမတွေ့မှမှန်သွားအေးဖို့လိုပါတယ်ကာမှုပါရံနဲ့ကာမဥပါဒံရူပယုံကောင်းကောင်းနဲ့တတ္တယုံကောင်းကောင်းနဲ့ခန္ဓာယုံကောင်းကောင်းနဲ့ရတယုံကောင်းကောင်းနဲ့နေရရတာတောတဲ့ရောက်ခါကမှာတော့ဒီအာယုံတွေကပြန်ပေါ်လာဒါတွေတတိယအဖေကြီးကစာရောက်လာတော့မှအဖေကငါသားလူပြောလို့ရှိရင်တော့ငါသားနော်သီလလည်းပြည့်စုံအောင်နေသင်္ကန်းကောင်းကောင်းမမဲနဲ့တရားကြိုးစားပွားများအားထုတ်အဖေကြီးကစာနဲ့အဖေသတိပေးလိုက်တော့မှတတိကပ်ပြီးတော့ပေးတယ်ဘုရားတွေအားလုံးမေ့ပြီးတော့ဝိပဿနာတရားကြိုးစားပွားများအားထုတ်လိုက်တာအဘိညာဉ်6ပါးနဲ့တကဝယဟနာဖြစ်တယ်အဘိညာဉ်6ပါးနဲ့တော့ဘာဖြစ်သွားလဲအဘိညာဉ်6ပါးနိုင်နေတော်မူတော့ပိယတရဲ့စံပါမျိုးကိုတာကေတကနေပြီးတော့ဒီမှာ၃ကြောင့်မသောကောင်းကင်ကနေပြန်သွားတာတဲ့ဘယ်ကနေပြန်သွားတာကောင်းဝင်ခရီးဆောင်ရှိပြီးတော့စံပါမျိုးကိုကြွသွားဟာကောင်းဝင်မှာယဟနာတစ်ပါးကြွလာတယ်ယဟနာတစ်ပါးကြွလာတယ်စံပါတစ်မျိုးလုံးကတကားအုံကြွကြွနဲ့ဖြစ်လာကောင်းဝင်မှာယဟနာကြီးတစ်ပါးကြွလာကောင်းဝင်ကနေသက်ဆင်းလာတဲ့အခါကျတော့အိုးဘယ်သူများလဲမှတ်တယ်တို့ရွာသားတထေသာဇံမှုကံမိယမထေပဲအဲ့ဒီမှာတခါလဲအဖေလုံးတဲ့တထေကြီးထွက်လာပြီးတော့ဓမ္မငါသားကွာဓမ္မငါသားကွာဆိုပြီးတော့အဲ့ဒါမှဥချအေးသားယူသေးသေးနဲ့အလုံးဝိုင်းပြီးတော့ကြီးညိုဘာလို့ကြတော့ဆိုတဲ့အခါကျတော့သာမန်မြို့သူမြို့သားဆွေတော်မျိုးတော်တွေစုပြီးတော့ပြေးတယ်ကြောင်းဆောက်တယ်တဲ့ဘာလို့ကြလဲကြောင်းဆောက်တယ်မြေခွဲအဖေကမြေခွဲလူဆွေတွေမျိုးတွေကဝါဝင်ပြီးတော့အဲ့ဒီမှာကြောင်းဆောက်ပြီးတော့
ဇံဘုကာမိယမထေရကြီးကိုဦးဇင်းဒီမှာအကြောင်းဆောက်ပြီးပြီကိုတော်ဒီမှာနေဟာဒကာကြီးတို့ဒီလိုလုပ်လို့မရဘူးမြတ်စွာဘုရားသွားလျှောက်မြတ်စွာဘုရားဖက်တန်ခါထားလည်းမသိဘူးမြတ်စွာဘုရားအမိန့်တော်နဲ့မှဒါဒီကြောင့်မှမြတ်စွာဘုရားသွားလူမြတ်စွာဘုရားရှင်ကိုတော်မြတ်ထားတော်မူတဲ့တန်ခါဒကာကြီးတို့ကိုးကွယ်ကြဒီကိစ္စကမြတ်စွာဘုရားစီရင်လိုက်မယ်ဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကြီးလွတ်တော့တခါမြတ်စွာဘုရားတရင်သုံးတဲ့ဇေတုံအကြောင်းကိုပြေးပြီးတော့ပြေးတိုင်းမြတ်စွာဘုရားသွားလျှောက်ကောတော့မြတ်စွာဘုရားကကိုင်းဒီเจ้าဟာဥဆောင်ပြီးတော့ဒီเจ้าမှာဥဆောင်ဥရဲ့တရင်သုံးမဲ့ယဟန်ကမိမိရဲ့အကျိုးစီးပွားကိုလည်းကျင့်ရင်း၌သွားနိုင်ရမယ်တနည်းပြောလို့ရှိရင်ကိုယ်ကိစ္စလည်းကိုပြီးအောင်လုပ်ထားရမယ်ဘာလဲလဲဘယ်တိုင်းယဟန်တို့ရဲ့ကိစ္စဟာဘယ်သားလဲအရဟတကိုကောင်းမှယဟန်ကိစ္စပြီးတယ်ဒါကြောင့်ယဟန်နာကြီးများယဟန်ဖြစ်တဲ့အခါမှာယဟန်နာဖြစ်သွားတဲ့အခါမှာခြေချာတဲ့စကားလေးကျွရင်တဲ့ဥဒန်းစကားလေးရှိတဲ့ကတံဗုဒ္ဓသာသနာသာသနာတော်မှာငါကိစ္စအလုံးပြီးသွားပြီတဲ့ကိစ္စပြီးတယ်ဆိုတာယဟန်နာဖြစ်မှာဘာဖြစ်မှာလဲဒါကြောင့်မို့လို့ဒီเจ้าတိုင်းမှာဥဆောင်ပြီးတော့တရင်သုံးမဲ့ယဟန်ဟာမိမိရဲ့အကျိုးစီးပွားကိုကျင့်ကြံနိုင်လဲပဲဆွမ်းနိုင်ရမယ်နောက်တစ်ခုသူတော်ဘာရဲ့အကျိုးစီးပွားကိုကျင့်ကြံနိုင်လဲဆွမ်းနိုင်ရမယ်ဒီနှစ်ပါးနဲ့ပြည့်စုံမှဒီเจ้าကိုเจ้าဘုံကြီးခန့်မယ်ဆိုတော့ဒီတိုင်းရှာလိုက်တော့အရှင်ဇမုခာမိယမထေသူများဟာသူ့ရဲ့အကျိုးစီးပွားအတွက်သူကိုယ်တိုင်ကျင့်ပြီးတော့ယဟန္တာဖြစ်သလားမဖြစ်ဘူးလားသူကိစ္စသူပြီးသွားပြီသူကိစ္စသူပြီးလားမပြီးဘူးလားသူကိစ္စသူပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ပရဟိတလို့ခေါ်တဲ့အများအကျိုးအတွက်ဆောင်ရွက်ဖို့လို့ဆိုတဲ့နေရာမှာဒီကိုယ်တော်တာဒီမှာကြောင်းထိုင်ရင်သူ့ဆွေမျိုးတွေလာပြီးတော့တရားနာမယ်တရားအားထုတ်မယ်တရားကျင့်မယ်အဲ့ဒီဆွေမျိုးတွေနဲ့ပတ်သက်ပြီးတော့တဖြည်းဖြည်းနဲ့တိုက်သူပြည်သားတွေရောက်လာပြီးတော့ဒီနေရာမှာသာသနာတော်ပွင့်လင်းလိမ့်မယ်လို့မြတ်စွာဘုရားမြင်တော်မူတဲ့အတွက်ကြောင့်မို့လို့ဘေတတ်တည်းကဲဒကာတို့ပြန်ညနော်ဒကာတို့ရွာသားဖြစ်တဲ့စံပါမြို့သားဖြစ်တဲ့ဇံဘုဂာမိယမထေကိုပဲကြောင်းတင်ကြသို့ငါဘုရားမိတ်ပေးလိုက်တယ်လို့ဆိုပြီးတော့အဲ့ဒီမှာဘေတတ်တည်းဇံဘုဂာမိယမထေကြီးကိုကြောင်းအပ်ပါတယ်ကြောင်းအပ်ပြီးတော့ဇံဘုဂာမိကမထေကြီးအဲ့ဒီကြောင်းမှာသတင်းသုံးပြီးတော့နေ့နေ့ညညဓမ္မသဘင်တရားဝယ်ရစင်ကျင်းပါပြီးတော့တရားတွေဟောသူ့အကြောင်းပြုပြီးတော့စံပါမြို့သူမြို့သားတွေသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ဖြစ်သဂရဟံဖြစ်တဲ့ပုဂ္ဂိုလ်ဖြစ်အရိယာပုဂ္ဂိုလ်တွေဖြစ်ကြတယ်တဲ့ဘာပုဂ္ဂိုလ်တွေဖြစ်တယ်တဲ့လေဒါကြောင့်တစ်တပင်ကောင်းတော့ငတ်တောင်းခေါ်တစ်တပင်ကောင်းတော့ဗါလေငတ်တောင်းခေါ်နိုင်တယ်အဲ့တော့ဘေးတိုင်းပြီးပါပြီသမုဂ္ဂမိယမထေရကြီးရဲ့ထေရပါဒံတရားအဲ့တော့ဒီတရားရဲ့အနှစ်ချုပ်လေးပြောကြစို့နော်ဒီတရားအနှစ်ချုပ်လေးကကိုကြီးတရားကောင်းတယ်လေးပေးထားတယ်မေ့ထားတာပဲကောင်းပါတယ်ဗာတရားတဲ့လေသာသနာတော်ရောက်ခါတာမှတော့မမေ့နိုင်သေးဘူးနောက်အဖေရှိကစာရောက်လာတော့မှအဖေကသတိပေးလိုက်တော့မှဟိုကောင်းကောင်းစားခဲ့တာတွေနေခဲ့တာတွေထိုင်ခဲ့တာတွေရူပါယုံတတ္တယုံခန္ဓာယုံရတာယုံအာယုံ၅ပါးကာမုံတရားနဲ့ပျော်ခဲ့တာတွေအလုံးကိုမေ့ပြီးတော့တတိတရားလက်ကင်ထားပြီးတော့ဝိပဿနာတရားကြိုးစားပွားများအားထုတ်တဲ့နောက်ဆုံးယဟန္တာဖြစ်လားမဖြစ်ဘူးလားဒါကြောင့်ဒီနေ့တရားရှိခင်စိတ်ကောင်းဝင်တဲ့သူတော်စင်များလည်းပဲဒီတရားနာကြပြီးတော့ဟိုးငါတို့အိမ်စိန်ရွှေငွေကြောက်တာဗရမဇနီးမယားသမီးသားတွေမေ့ထားပြီးတော့ကုသိုလ်တရိယဗာတရိယမယ်ကုသိုလ်ကောင်းမှုကိုတတိတရားနဲ့လှုပ်ပါကုသိုလ်ကောင်းမှုတတိရပြီးတော့လှုပ်တဲ့ပုဂ္ဂိုလ်ကပညာရှိတဲ့ကုသိုလ်ကောင်းမှုကိုတတိတရားနဲ့ရလို့လှုပ်တဲ့ပုဂ္ဂိုလ်ကိုဘုရားရှင်ကိုရောမြတ်ကဘာလို့ပြောလဲဒါကြောင့်မို့လို့ကုသိုလ်ကောင်းမှုကိုတတိတရားနဲ့လှုပ်တဲ့ပညာရှိပုဂ္ဂိုလ်များကနောက်တစ်ခုဘုရားကလူရှင်တဲ့ဗါတယ်လေကုသိုလ်ကောင်းမှုကိုမေ့နေရင်လူသေးတဲ့ကုသိုလ်ကောင်းမှုမေ့နေရင်ဗါတယ်လေဒါကြောင့်မေ့တယ်ဆိုတာတရားကြောင့်မို့ခြေမှန်ကောင်းမှုဆင်ញင်ွယ်ပညာရှင်တွေအတိတရား၌ပညာရှင်တွေတတိတရား၌အတိပွားခိုင်ညာစင်ကြယ်သမ္မဗရလုံလာတရားနဲ့တော်တယ်မှာလုံလဝရိယမြင့်ပြီးတော့တရားအထုတ်လားမထုတ်ဘူးလား
သမဗရလုံလာတရားနဲ့ဆုံးမထားတဲ့သူတွေရဲ့ယောဂကုံရနိဗ္ဗာန်ခရီးကိုစိတ်ကြံပြီးလို့နေတော့မယ်အဲ့ဒါကြောင့်ကုသိုလ်တရားမမေ့ထားနေသွားကြပါကွယ်လို့မေ့ထားရမှာကကာမဂုဏ်တရားမေ့ထားရမှာကပါတယ်လေမမေ့ရမှာကကုသိုလ်တရားမေ့ထားရမှာကဒါကြောင့်တရားကောင်းစဉ်ပါတယ်လေမေ့နေတာပဲကောင်းပါတယ်ဗာတရားလည်းမေ့တတ်ရဲ့တတိယသေးလားတရားနာနေအိမ်တတိယသေးလားအိမ်မှာရှိတဲ့စိတ်တုပ်ကြီးကတတိယသေးလားရှိမှမရှိဘဲနဲ့စိတ်တုပ်ကဗာတတိယသေးရရှိတော့ဟုတ်လားအဲ့ဒါကြောင့်မို့လို့ဘုရားတိုင်တော်ပါပြီတရားနေကုန်ချုပ်ကြပါစို့ဒီတရားရဲ့အနှစ်ချုပ်ကတတိတရားပဲစာလုံးပြောအပ္ပမာရတတိတရားလည်းခြင်ထားပြီးတော့သူများတွေမေ့ကြပျော်ကြရေသမင်ပွဲဆင်နွှဲပြီးတော့အိုးတခါလဲမိုးလင်္ကာမိုးချုပ်မေ့နေတဲ့ပုဂ္ဂိုလ်တွေနော်အဲ့တို့ကတော့ကုသိုလ်တတိတရားနဲ့လှုပ်တာမို့လို့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကလူရှင်တွေဘဝခုံတွေပေါက်နေကနေတာတွေကလူသေးတွေဟုတ်တယ်မဟုတ်လားကားပေါ်မှာခုံနေတာတွေ့တယ်မဟုတ်လားဇက်စင်ပေါ်မှာတော့တွေ့တယ်မဟုတ်လားပရိသတ်ရဲ့မိုက်ကြီးကင်ပြီးတော့អော်တာအဲ့ဒီထဲမှာဘုန်းကြီးဟိုဥစ္စာအကြိုက်ဆုံးပဲပရိသတ်ရဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်တာပဲကွယ်ကောင်းကောင်းပြောရပါတယ်သူတို့ကြည့်ပြီးကိုယ်တော်နဲ့စိတ်ပါလာတယ်ငါလည်းတရားဟောပြီးလို့တတိထလို့သာဓုဆုံးလို့ကျေးဇူးတင်ပါတယ်ကောင်းကောင်းပြောတယ်ကျေးဇူးတင်ပါတယ်ခင်ဗျာဒီလိုပြောပါလားသူကဆောက်ကြီးအောင်ကြီးနဲ့ကျေးဇူးတင်တာကလည်းဘယ်လိုဖြစ်တာလဲမသိဘူးအဲ့ဒါတို့မြန်မာနိုင်ငံလည်းဘယ်လိုတွေဖြစ်ကုန်လဲကျေးဇူးတင်တာတော့မှပြောတာကဆောက်ကြီးအောင်ကြီးပြောနေတယ်တိုက်တာကြောင့်မို့လို့ဒီတရားပြိခံပြီးတော့9နာရီဝဲကနေနားလာ7နာရီမှတ်တင်းရှိပြီပြိခံပြီးတော့နားတဲ့ပုဂ္ဂိုလ်တွေကျေးဇူးတင်ပါတယ်တို့တော့ကိုမအော်ရဲဘူးအော်လို့ကျေးဇူးတင်ပါတယ်ကိုင်းတော်ပြီမရသားတဲ့ကိုင်းဓမ္မကဗျာလေးဆိုပြီးတော့တရားနေကုန်ချုပ်လိုက်ကြပါစို့ဆိုလိုက်သားမှာမေးတယ်ဆိုတာတရားကြောင့်ဟောအခြေမှကောင်းမှုဆင်ញင်ွယ်ပညာရှင်တွေတတိတရား၌အတိပွားခိုက်ဉာဏ်စင်ကြယ်သံဃပဒံလုံလာတရားနဲ့သုံးမထားတဲ့သူတွေရဲ့ယောဂကုံရနိဗ္ဗာန်ခရီးကိုစိတ်ကြံပြီးလို့နေတော်မယ်ဒါကြောင့်ကုသိုလ်တရားမမေ့ထားနေသွားကြပါကွယ်မေ့တယ်ဆိုတာသေရန်ကြောင့်မို့အခြေမှန်ကောင်းဖို့ဆင်ញင်ွယ်ပညာရှင်တွေတတိတရား၌အတိပွားခိုက်ဉာဏ်စင်ကြယ်တမ္ပပဒံလုံလာတရားနဲ့သုံးမထားတဲ့သူတွေရဲ့ယောဂကုံရနိဗ္ဗာန်ခရီးကိုစိတ်ကြံပြီးလို့နေတော်မယ်ဒါကြောင့်ကုသိုလ်တရားမမေ့ထားနေသွားကြပါကွယ်သေတိတော်မေအယံဓမ္မောဗုဒ္ဓေနာခေစ္စာပါတိတောတေနသာဝေဒုက္ခယံတုဇနာဣဋ္ဌသမင်ကိနောဗုဒ္ဓေနာအရဟံတသုတယံမူကိုင်းတုနိုင်မမြင်ဂေါရမဘုရားရှင်သည်အာယေကပါတိတောထံကကိုင်းပယပြပြသာသာတိကယုဆိုရဟောကြားအပ်သောအယံဓမ္မောဇံဘုကာမိယထေရပါရလို့ခေါ်ဆိုအပ်တဲ့မေ့နေတာပဲကောင်းပါတယ်လို့
အမိပေးထားတဲ့ဓမ္မကတာဒေသနာတော်မြတ်ကိုမေမယငါသည်တေတိတော်ဒုဒကာဒကမတွေသိစေမစေကျင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေပြီဒေနထိုသောရှိမှုဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင့်တပင်ကျွေးမဲ့အုပ်သုံးလုံးစုံကုန်သောဇနာတရားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမင်ကြီးတော်မိမိတို့အသေးအသည့်အလိုရှိအပ်တောင်းတအပ်သောဣဒ္ဓမင်္ဂလာကျက်တည်းဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယတုယနေ့ကသာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံဥမာမှာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်တည်း